Switch to business move site. Navigation tool www.facebook.acb. Collapsed. Facebook document link home link current page profile link land. Left parent for right parent clickable banner land visited. Facebook web mode no jo accessibility feature re body beta le jo ji chin yin be twa chi lu ya me so yin di ma your profile so la shi de bo no jo lo ai your profile so de jo lo graphic pattern le bo no a la le nei lai bi so lo shi yin jo lo da ho bo no ko ye profile le pat de menu လေးရဲ့ tab display and accessibility ဆိုတဲ့ဟာတော့မယ်เนาะအဲ့ဒီမှာကျွန်တော်တို့ဘာတွေပါမလဲဆိုလို့ရှိရင်ဘာမှဆိုတော့ dark mode ပေါ့เนาะ dark mode ဆိုတာကကျွန်တော်ဘာလဲဆိုလို့ရှိရင်ကျွန်တော်တို့ mode တွေမှာအသင်းပေါ့เนาะအဓိကအဖြစ်အသင်းကlight နဲ့ကျွန်တော်တို့ဟိုကနေ dark နဲ့ဆိုတာနှစ်မျိုးရှိရပေါ့เนาะ light ဆိုလို့ရှိရင်ကျွန်တော်နောက်ခံကဒါလင်းတဲ့အရာမျိုးဖြစ်မှာပေါ့เนาะဘာလဲဆိုလို့ရှိရင်အဖြူရောင်လိုမျိုးပြီးလို့ရှိရင်ဒါအပေါ်ကထပ်ကြီးတဲ့စာကကျွန်တော်တို့မှာအမဲအရာပေါ့เนาะအဲ့လိုပုံစံမျိုးနောက်ခံကလင်းတဲ့အရာအပေါ်ကထပ်ကြီးတဲ့စာမောင်တဲ့အရာပေါ့เนาะအဲ့ဒါကျွန်တော်တို့ light ဘုကကျွန်တော်အော်ထားမယ်ဆိုလို့ရှိရင်ဘာဖြစ်ပါမလဲဆိုရင်ကျွန်တော်တို့ဒါဟိုဘုကဒီ knock knock ခံအရာက
တော့အော်တိုမက်တစ်လည်းထားလို့ရတယ်အော်တိုမက်တစ်ထားတယ်ဆိုလို့ရှိရင်ဘာဖြစ်ပါမလဲဆိုလို့ရှိရင်ကိုယ့်ရဲ့ device set တွေပုံမှန်မူတည်ပါဦးနော်ကိုယ့်ရဲ့ device set တွေကကျွန်တော်ဘာတင်းကိုသုံးထားလဲအဲ့ဒီပုံမှန်မူတည်ပြီးတဲ့အခါကျတော့မှဒီ အဲ့ဒီ button လေးကိုနှိပ်လိုက်တယ်ဆိုလို့ရှိရင်ဒီ preview လေးကိုကျွန်တော်ကြည့်လို့ရမယ်ပြီးတဲ့အခါကျတော့မှဝင်ချင်တယ်ဆိုမှဝင်သက်တယ်ဆိုမှဆက်ဝင်လို့ရမယ်ပေါ့နော်အဲ့တော့ဒါတကယ်လို့ screen reader user လားဖြစ်မယ်ဆိုရင်တော့ဒါလေးအွန်ထားမှာပေါ့နော်နောက်ဆုံးတစ်ခုကကျတော့ဒါ preview လေးကမပြအောင်ပေါ့နော်အဲ့လိုမျိုးလေးကျွန်တော်ယူလို့ရမယ်နောက်တစ်ခုကကျတော့ကျွန်တော် ဒီ Facebook မှာတုံးလို့ရအောင်ဆော့ကတ်တွေပေါ့နော်ဆော့ကတ်တွေအကုန်လုံးကိုကြည့်လို့ရအောင်ဂျီမေးမှာတော့ကျွန်တော်ကြည့်လို့မျိုးပဲပေါ့နော်ဒါပေမဲ့ထုံးစံအတိုင်းပဲကျွန်တော်တို့ဒီဟိုပါပေါ့စကရီးဒါရဲ့ကိုလက်တော့ကျွန်တော်တို့ဟိုပါပေါ့နော်ဒီဘရော့စ်ဘုတ်ကိုပိတ်ထားအောင်မယ်ဖိုကပ်စ်မှုနဲ့သွားအောင်မယ်ပေါ့နော်အဲ့လိုပုံစံမျိုးနဲ့ပါလာပြီးကျွန်တော်ဒီဆော့ကတ်တွေကျွန်တော်တုံး
focus mode in a brow mode in a monocle or Gazabio Tachello, Sanjilo Yamemono. A solution of your Facebook about the video lega or Dinama Kananabame, not video jalousy, no jaro, the digital security, jago, jo, sabido, swimming up your body, Jude.